မန္တလေးမြို့စေမန်းရက်မှာဧပြီလ၁ရက်နေ့ကအာနာသိန်းစစ်ကောင်စီရဲ့လက်နက်ကင်တွေစံဖက်ပြက်ခတ်မှုကြောင့်ဘိုက်ကိုကြီးစံထိမှန်ပြီးသေဆုံးခဲ့ရတဲ့ကိုစော်ကိုလက်ရဲ့နာရီကိုဧပြီလ၂ရက်နေ့ဒီကနေ့နေ့လယ်ပိုင်းမှာပြုလုပ်ခဲ့ပါတယ်ဧပြီလ၁ရက်နေ့နေ့လယ်တနာရီဝင်းကျင်ကမန္တလေးမြို့စေမန်းရက်မှာဆန္ဒပြပြည်သူတွေကိုစစ်ကောင်စီရဲ့လက်နက်ကင်တွေကပြက်ခတ်ဖြိုခွင်းမှုကြောင့်အသက်၁၈နှစ်အရွယ်ကိုစော်ကိုလက်နဲ့အသက်၁၉နှစ်အရွယ်ကိုရဲနေမင်းတို့ကြဆုံးခဲ့ပြီးတော့လူခဏဦးထိခိုက်ဒဏ်ရာရရှိခဲ့သလိုရက်ကွက်နေပြည်သူတချို့ကိုလည်းဖမ်းဆီးခေါ်ဆောင်သွားခဲ့ပါတယ်။ကျွန်တော်ကအပေါ်ကနေတော့ထိုင်ရင်တိုင်းဆိုတော့အတန်ကြာလို့ဆိုတော့တိုင်းဘုံမှာကြည့်နေကြတာ။ကြည့်နေကြတော့သူတို့ကကျောင်းထဲကနေထွက်လာပြီးတော့ငင်းငင်းလှထုတ်လိုက်တာမိန်းကလေးတွေရောကလေးတွေရောအများကြီးပဲ။အဲ့မှာဘသူမှမှဆိုလှထုတ်တာတင်းတင်းလှထုတ်ထူလဲထူတော့အတန်နဲ့ကြာလိုက်တာထိုင်လို့ဝှက်သွားထိုင်တာကထိုင်တာလားတော့ဟုတ်ဘူးပြီးကြတော့ဖြစ်သွားဆွဲပါအောင်ဆွဲပါအောင်ဆိုဝိုင်းဆွဲကြတို့တို့တိုက်ပါလားအဲ့လိုပြသူတို့အလောင်းလိုက်ကောင်းအောင်ကောင်းမယ်ကောင်းမယ်လို့ပြောအကောင်းမကောင်းသူတို့ကလူလားအင်္ဂါလူကြီးလည်းပြောတယ်တယောက်ထိသွားတယောက်ထိသွားတယ်လောင်းသွားကောင်းမယ်လေမကောင်းပါနဲ့တယောက်ကပြောတယောက်ကတော့ကောင်းမယ်အဲ့လိုပြောနေတာသူအလောင်းကိုသူတို့လိုချင်နေကြတာပြအကုန်လုံးမကျော်လို့ရမိန်းကလေးရကလေးရလန့်ကြည့်နေကြတာစသားလိုက်လိုက်တို့ဒီလိုပဲကြည့်နေကြတယောက်နဲ့တယောက်ရက်ကြည့်နေကြဘာမှမဆိုင်ဘူးစသားကြရတယ်လည်းမပါဘူးဒီတိုင်းနဲ့ကြည့်နေကြဘာမှမပါဘူးအကြည့်နေအောင်သူကမဲမဲမြင်အကုန်ပြည့်တဲ့ပုံစံမျိုးလူဘယ်သူပဲမဲမဲမိန်းကလေးတွေရောကလေးတွေရောကျော်ရောရက်နေအဲ့ဒါကိုလန့်ပြစ်လိုက်တာအတန်ပဲကြားလိုက်တာကြီးသားဗိုက်ထဲရောက်ကိုစော်ကိုလဟာ38လမ်းကန္နာလမ်းအနီးမှာဘိုက်ကိုကြီးစံထိမှန်ကျဆုံးခဲ့တာဖြစ်ပြီးနိုင်ရီကိုတော့ဧပြီလ2ရက်နေ့မနက်10:00နာရီကတောင်ရင်မြောင်ရင်တုတ်တန်ကိုပို့ဆောင်တကြူခဲ့ပါတယ်အသက်19နှစ်အရွယ်ကိုရဲနေမင်းကတော့40လမ်း60လမ်းအနီးမှာခေါင်းကိုကြီးစံထိမှန်ကျဆုံးခဲ့ပြီးအလောင်းကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကယူဆောင်သွားခဲ့ပါတယ်။ဒီကနေ့မှာတော့ပြည်သူတွေဟာကိုရဲနေမင်းတနက်ကြီးထိမှန်ခဲ့တဲ့နေရာကိုပန်းစည်းတွေချပြီးလာရောက်ဂုဏ်ပြုခဲ့ကြပါတယ်။ဆရာနာသိမ်းပြီးတဲ့နောက်စစ်ကောင်စီရဲ့လက်နက်ကင်တပ်ဖွဲ့ဝင်တွေရဲ့အကြမ်းဖက်ပစ်ခတ်မှုကြောင့်ဧပြီလ2ရက်နေ့အထိသေဆုံးသူ900ကျော်ရှိနေပြီးဖမ်းဆီးခံရသူ3000ခန့်ရှိနေပြီဖြစ်ပါတယ်ခင်ဗျာ။